မင်္ဂလာပါပြည်သူ့နာထိုင်မဲ့တင်ဆက်ပေးနေကြဖြစ်တဲ့ရုပ်ရှင်အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်သူတွေ Heaven Soldier လို့ခေါ်တဲ့စကားကောင်းလေးကိုမိတ်ဆက်ပေးသွားမှာဖြစ်ပါရစေ။ဒေါက်တာကင်ကသူ့စီတီတူဖြစ်ပြီးတောင်နဲ့မြောက်ကိုရီးယားစစ်တပ်တွေပေါင်းစပ်ပြီးထိပ်ဖူးတစ်ခုလုပ်တဲ့ project မှာပါဝင်ခဲ့ပါရစေ။ TV ကိုကြည့်လိုက်တော့တရင်ထဲမှာအရန်ကိုကြည့်ပြီးအန်ဒီရဲများတဲ့ကြဲတကုံတစ်ခုကကဘာဘီကဖျက်သွားမယ်ဆိုတဲ့သတင်းပါလာခဲ့ပါရစေ။ဒီကြေကုံကကဘာနာကို433နှစ်ကြာတိုင်းရောက်လေရှိပြီးဒီတစ်ခါမှာတော့ကဘာနဲ့အရန်နီးနေတာဖြစ်လို့ကြေကုံကိုမြင်နိုင်ရမှာပါတောင်နဲ့မြောက်ကိုရီးယားစစ်တပ်ခေါင်းဆောင်တွေဟာလည်းနျူကလ িয়ার ထိပ်ဖူးလုပ်တာကိုရပ်လိုက်ဖို့တိုင်ပင်နေကြပါတယ်ဒီနျူကလ িয়ার ထိပ်ဖူးကိုလည်းနှစ်နိုင်ငံစုံတဲ့နေရာကလျှော့ကရုတ်ချင်းနဲ့မှဒေါက်တာကင်နဲ့ညွှန်ကြားချက်နဲ့ဆောက်လုပ်နေတာကြားပြီးပဲဖြစ်ပါတယ်တခြားနိုင်ငံခေါင်းဆောင်တွေရဲ့တွန်းအားပေးမှုတွေကြောင့်ပဲဒီလုပ်ငန်းကိုရိုက်လက်တော်မှာဖြစ်ပြီးတခြားတနေရာတစ်ခုကိုပို့ဆောင်ရတော့မှာပါအစီအွေမှာကျန်တဲ့သူတွေကလည်းဒါကိုသဘောတူခဲ့ကြပြီးမြောက်ကိုရီးယားခေါင်းဆောင်ကန်ကတော့လက်မခံနိုင်ခဲ့ပါဘူးအဲဒါကြောင့်ပဲနျူကလ িয়ার ထားတဲ့နေရာကိုဝင်ခွင့်ရှိတဲ့ဒေါက်တာကင်ကိုဗိုလ်ချုပ်ကန်နဲ့သူ့ရဲ့စစ်သားတွေကပြန်ပြီးဆွဲလိုက်ပါတော့တယ်။ညတကောင်အချိန်မှာပဲနျူကလ িয়ার ကိုခိုးလိုက်ကြပြီးမြေထဲကနေတဲလာခဲ့ကြပါတယ်။ဒေါက်တာကင်လည်းလေပေါ်မှာပါလာတာပေါ့။တောင်ကိုရီးယားကစစ်သားတွေဟာလည်းနျူကလ িয়ার ခိုးခံလိုက်ရတဲ့သတင်းကိုကြားတော့ဗိုလ်ချုပ်ဖော့ကစစ်သားတွေကိုစုပြီးကန်တို့အဖွဲ့ကိုဖမ်းဖို့လုပ်ပါတော့တယ်။ဒီလိုနဲ့ပဲနှစ်ဖွဲ့ကဟန်မြစ်အလယ်မှာတွေ့ကြပါတော့တယ်။အဲ့ဒီအချိန်မှာပဲပောက်ကွဲမှုတစ်ခုထားဖြစ်တာကြောင့်နှစ်ဖွဲ့လည်းပြစ်ခတ်ကြပါတယ်။တကယ်တော့အဲ့ဒီပောက်ကွဲမှုကကဘာနဲ့အနီးနားကဖြတ်သွားတဲ့ကြဲတကုံကကျလာတဲ့အရာတစ်ခုကြောင့်ပါ။ရုတ်တရက်ပဲကြဲတကုံကြောင့်လေတွေပျောက်သွားပြီးဒေါက်တာကင်ရဲ့မျက်လုံးပြန်ပွင့်လာတော့ကွင်းမြစ်တစ်ခုထဲကတိုက်ပွဲကြတဲ့ကိုရောက်နေပါတယ်။မြောက်ကိုရီးယားစစ်သား၃ယောက်တောင်ကိုရီးယားစစ်သား၃ယောက်နဲ့ဒေါက်တာကင်တို့ကလည်းအချိန်ကူးမိတယ်လို့ဖြစ်သွားပြီး1590ခုနှစ်ကိုရောက်ရှိသွားကြတာပါ။အဲ့ဒီအချိန်ကာလကဂျိုဆွန်ခေတ်ဖြစ်ပြီးခြားကြံတပုံတွေထားကြတဲ့အချိန်ကာလပါ။စစ်သားတွေကတော့သူတို့ကိုဟာသလုပ်တယ်လို့ထင်ပြီးတယောက်တိုက်ခိုက်ခံရမှသာတကယ်ဖြစ်နေမှန်းသိခဲ့ရပါတယ်။အဲ့ဒါနဲ့ပဲခြားကြံတပုံတွေကိုပုံစံလုံးပြစ်ထည့်လိုက်တာခြားကြံတွေလည်းရှော့ကုန်ပြီးတပုံတွေရဲ့တက်မှုလည်းအရန်တင်းသွားပါတယ်။အဲ့ဒါနဲ့ပဲတပုံတက်မှုကစစ်သားတွေကိုချမယ်လို့တော့နားကိုတနတ်ထီသွားတော့မှရက်လိုက်ပါတယ်။တပုံလေးထွက်ပြေးလွတ်မြောက်သွားတော့တနာစရာရွာသားတွေဟာစစ်သားတွေကိုနတ်ဖျားတွေလို့ထင်ပြီးထိုင်ပြီးရှစ်ခိုးကြပါတယ်။ဒီစစ်သားတွေကိုလည်းရွာသားတွေကကောင်းကင်ကကြားလာတဲ့စစ်သားတွေလို့တင်စားကြပြီးစစ်သားတွေရဲ့လက်နက်တွေကိုလည်းရွာသားတွေကမှော့အစွမ်းရှိတဲ့အရာတွေလို့ထင်နေခဲ့ကြပါတယ်။ဒီလိုနဲ့စစ်သားတွေလည်းသွားစရာမရှိတော့ဂူတကူတွေပဲဝင်နေရတာပေါ့။ဖော့ကာခန့်ကိုတနက်နေ့ချိန်ပြီးအခုလိုဖြစ်တာဟာမင်းကြောင့်လို့ပြောလာပါတယ်။အခြေအနေတွေကတင်းမာလာတော့ဒေါက်တာကင်ကနှစ်ဖွဲ့စလုံးကိုဝင်ထိန်လိုက်ရပြီးငါတို့ဘလို့ပြန်ကြမလဲဆိုတာတူတူဖြေရှာကြမယ်လို့ပြောခဲ့ပါတယ်။ဒေါက်တာကင်စိတ်ပုံနေတာတခုကတော့ဒုတိယကမ္ဘာစစ်တုန်းကတုံးခဲ့တဲ့အက်ထမ်ဘုံးထက်အစတရာလောက်ပိုအားပြင်းတဲ့နျူကလ িয়ার ကြီးပျောက်နေတာကိုစိတ်ပူနေတာပါ။ဟုတ်ပါတယ်။အဲ့ဒါဟာသူတို့ဒီဘက်ခေတ်ကိုရောက်လာတဲ့အချိန်မှာပျောက်သွားတာဖြစ်ပြီးကန်ကလည်းအခုလိုဖြစ်လာတာသူ့ကြောင့်ဆိုတော့နျူကလ িয়ার ကိုမဖြစ်ဖြစ်တဲ့အနေနဲ့ရှာမယ်လို့ကတိပေးခဲ့ပါတယ်။တနေရာမှာတော့ခြားကြံတပုံတွေရဲ့ကောင်းဆောင်ဟာသူ့ရဲ့တမှုကတိုက်ပွဲကနေထွက်ပြေးလာလို့ငကြောက်ကောင်းလို့ပြောနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲတမှုကစစ်သားတွေရဲ့လက်နက်ဆန်တွေအကြောင်းပြောပြီးမယ်ခေါင်းဆောင်ကတော့တမှုကိုငကြောက်လိုပဲမြင်နေခဲ့ပါတယ်။ခေါင်းဆောင်ကတမှုကိုဒူးလေးပေးလိုက်ပြီးစစ်သားတွေအကုန်လုံးကိုတတ်ပြစ်ဖို့လည်းအမိန်ပေးလိုက်ပါတယ်။ဂူထဲမှာတော့လူတစ်ယောက်ကစစ်သားတွေအိပ်ပျော်နေတဲ့အချိန်မှာပဲတခုခုကိုခိုးဖို့ရောက်လာခဲ့ပါတယ်။ဒါပေမဲ့တခုကပစ္စည်းတွေကိုခိုးပြီးထွက်သွားမယ့်အစားစစ်သားတွေကောင်းကောင်းအိပ်ပျော်အောင်လို့ယာတဲ့သူကိုကုတ်ပေးတာလို့ဘာလို့လဲတော့တခုလည်းဖမ်းမိသွားတာပေါ့။ဒီလိုနဲ့ပဲတခုကိုဝိုင်းရိုက်တဲ့အချိန်မှာပဲရွာရဲ့အဆောင်တွေရောက်လာပြီးစစ်သားနှစ်ယောက်နဲ့တခုကိုစူပူအောင်ကြွားမှုနဲ့ဘရင်စီကိုခေါ်သွားပါတော့တယ်။ခန့်နဲ့ဖတ်တို့ကလည်းအရတားဝတ်စုံတွေဝတ်ပြီးဘေးကကြည်နေတာပေါ့။တခုနာမည်ကရီဆန်ဆင်းဖြစ်တယ်လို့ကြားတော့ဖတ်ကယဉ်နီးတယ်လို့ခံစားပြီးနောက်မှသူကကိုရီးယားနိုင်ငံကိုဂျပန်နဲ့ကျူးကျော်မှုမှာခုခံနိုင်ခဲ့တဲ့ယာဇဝင်တွေကရီဆန်ဆင်းဆိုတာကိုသိလိုက်ရပါတယ်။ရီဆန်ဆင်းကိုကိုရီးယားရဲ့ယာဇဝင်တွေကသူ့ရဲ့ကောင်းလို့မှတ်ယူထားကြပြီးမယ်။အခုရီဆန်ဆင်းကတော့ပေါက်လို့ပဲစားတခုတယောက်ဖြစ်နေတော့ဒီတခုကဘလို့လို့မျိုးဂျပန်ကိုကျူးကျော်တာကာကွယ်နိုင်မလဲဆိုပြီးတွေးမိသွားတာပေါ့။အဲဒီနောက်တော့ဘရင်ကြီးကလည်းစစ်သားနှစ်ယောက်နဲ့ရီဆန်ဆင်းတဲ့ကိုဖမ်းခိုင်းလိုက်ပါတယ်။ညရောက်တော့စစ်သားတွေလည်းအဖမ်းခံရတဲ့ border တွေကိုလာပြီးကဲကြတာပေါ့။ပြီးတော့ရီဆန်ဆင်းကိုလည်းတခါတည်းခေါ်ထုတ်လာခဲ့ပါတယ်။ရီကဂူတဲ့ကနေတနက်တွေခိုးထုတ်သွားတာဖြစ်ပြီးစစ်သားတွေကလည်းတနက်ကိုပြန်လို့ကျင်တော့ဘယ်မလဲဆိုပြီးမေးတာပေါ့။ရီကလည်းတနက်တွေကိုမြေထဲပစ်ချလိုက်ပြီလို့ပြောတော့ရီကိုရိုက်မယ်လို့နေတော့ဖက်ကတားပြီးဒီလူကရာဇဝင်တွေကရီဆန်ဆင်းမယ်လို့ထားပြောတော့ကျန်တဲ့သူတွေကလည်းဟွန်းဒီတခိုးကကိုရီးယားနိုင်ငံကိုဘယ်လိုမျိုးကဲတင်တယ်လဲဆိုပြီးကြောင်းကုန်ကြတာပေါ့။ဒီအချိန်ရီလဲစစ်သားတွေကြောင်းနေတော့ထွက်ပြေးလာပါတယ်။ဒါပေမဲ့မနက်နိုးလာတော့ခြံဝင်းထဲကြိလိုက်တဲ့အခါမှာတော့စစ်သားတွေကကိုယ်အိမ်ကိုရာလိုနေနေကြတာကိုတွေ့ရပါတယ်။စစ်သားတွေကရီကိုအလေးပြုကြသလိုမယုံမသိလှုပ်ခဲမိတဲ့အတွက်လဲတောင်းပန်ခဲ့ကြပါတယ်။ဟာရီကတော့ဒီကောင်တွေကငါ့ကိုလှည့်စားနေတယ်ပဲထင်နေခဲ့တာပေါ့။အဲ့ဒီနေ့ကစပြီးဖကရီကိုယာဇဝင်းထဲကလူလိုဖြစ်အောင်စတင်လေ့ကျင့်ပေးပါတော့တယ်။ရီကအစကဘာမှနားမလည်ပြီမဲ့တဖြည်းဖြည်းနဲ့တော့တိုးတက်လာခဲ့ပါပြီ။တစ်ဖက်မှာတော့ကန်နဲ့မြောက်ကိုရီးယားစစ်သားတွေဟာနျူကလ িয়ার ကိုလိုက်ပြီးရှာနေကြပါတယ်။သူတို့ကရွာအနီးတစ်ဝိုက်ကိုမြေပုံဆွဲခဲ့ကြပြီးလိုက်ရှာပြီးမဲ့ဘယ်နေရာမှာမှရှာလို့မရပဲဖြစ်နေခဲ့ပါတယ်။
တမနဲ့ဘယ်သူမှမရှိတဲ့အချိန်မှာပဲရီကသူ့ခိုးထားတဲ့လက်နက်တွေကိုယူလာပြီးဒီလက်နက်တွေကအများကြီးတန်မှတချိန်ချင်းကြာရင်တော့ထုတ်ရောက်ရမယ်ဆိုပြီးမြင်းမြုပ်ထားခဲ့တာပေါ့ဒီအချိန်သူဒါရီမြုပ်နေတော့မှာပဲကာမလီတယောက်ကမြင်သွားတော့ကာမလီကိုချောကလက်ကျွေးပြီးထွက်သွားခိုင်းလိုက်ပါတယ်ဒါပေမဲ့ကလေးမလေးကဘဲကနေဘလို့တနက်ရသွားတယ်လဲတော့မသိပါဘူးခြားကြံစပုံတွေကကလေးမလေးကိုတွေးလိုက်တော့စစ်သားတွေဟာဒီအနီးတစ်ဝိုက်မှာပဲရှိမယ်လို့သိလိုက်ရပါတယ်စစ်သားတစ်ဖွဲ့လုံးကလည်းရီကိုလေးလေးဆဆဆက်ဆန်ကြပြီးကောင်းကောင်းဂရုစိုက်ကြတော့ဒေါက်တာကင်ကလည်းရီကိုလိုလားတဲ့ပုံပြီးမလုပ်ကြစမ်းပါနဲ့ရှင်တို့ကတမိုင်ကိုပြောင်းလဲနေတယ်လို့တောင်ဖြစ်နေတယ်လို့သတိပေးခဲ့ပါတယ်။ဒါပေမဲ့ဖောက်ကတော့ရီဟာစစ်တီတော်ကောင်တယောက်ဖြစ်လာဖို့အတွက်သူတို့အကူအညီလိုတယ်ပဲပြောလာခဲ့ပါတယ်။ဒီနေ့မှာတော့ဒေါက်တာကင်ကဂျေဒဂွန်နဲ့ပတ်သက်ပြီးတခုခုတီလာတယ်ဆိုပြီးအားလုံးကိုပြောပြခဲ့ပါတယ်။ဒီဂျေဒဂွန်ကသူတို့ကို433နှစ်ကွက်တီစောလာခဲ့တဲ့1582ခုနှစ်ကိုပို့လိုက်ကြတာဖြစ်ကြောင်းသိခဲ့ရပြီးအခုရောက်နေတဲ့အချိန်မှာနောက်၄ရက်ကြာရင်ဂျေဒဂွန်ထပ်ဖြတ်သွားမှာဖြစ်လို့အိမ်ပြန်နိုင်မယ်လို့လည်းပြောလာခဲ့ပါတယ်။တခုတီးသောပြဿနာကဂျေဒဂွန်ဖြတ်သွားတဲ့အချိန်မှာရွာရဲ့ဘယ်နေရာမှာနေရာမှန်မသိတာပဲဖြစ်ပါတယ်။ဒါပေမဲ့ဒီအရာကိုဒေါက်တာကင်ကတော့မြင်းမြဆဆမ်းမဲ့အဖြေရှာနိုင်လိမ့်မယ်လို့ယုံကြည်နေခဲ့ပါတယ်။ညဘက်မှာတော့ဖတ်ခါသူ့ရဲ့စစ်သားတွေရီရဲ့ပစ္စည်းတွေကိုတူးထုံနေတာသွားကြည့်တော့ရီကမှောက်ခိုသမားဖြစ်နေတာကိုသိသွားခဲ့ပါတယ်။အဲ့ဒါနဲ့ဖတ်လည်းရီရဲ့ပစ္စည်းတွေကိုမီးရှို့လိုက်တာပေါ့။ရီလည်းသူ့ရဲ့ပစ္စည်းတွေမီးရှို့ခံရတော့တင်းနေပြီးဖတ်ကတော့အရေးမပါတာတွေမလုပ်ဖို့နိုင်ငံကိုကယ်တင်ဖို့ဂရုစိုက်ဆိုပြီးဆရာကြီးဌာနနဲ့ပြောနေပါတယ်။ဒီတော့ရီလည်းစိတ်ပြတ်သွားပြီးပတ်ကိုတစ်ချက်ထုတ်ကထွက်သွားခဲ့တာပေါ့။နောက်တော့မြောက်ကိုရီးယားစစ်သားတွေကရီကိုလက္ခဏာဖတ်ပေးတယ်လို့နဲ့လက်ကိုကြည့်ပြီးရီရဲ့အနာဂတ်မှာအောင်မြင်ပြီးလေးစားခံရမယ်လူတယောက်လို့ပြောလိုက်ပါတယ်။ရီကတော့မင်းဘာတွေရှာလို့နေတယ်လဲဆိုပြီးရီနေတာပေါ့။စစ်သားတွေကလည်းရီကိုအာလုံရှင်းပြတဲ့အချိန်မှာပဲမြားရစင်ကလေပင်ကိုဆိုက်ပြီးသေးသွားခဲ့ပါတယ်။ရီကိုခြာကျန်တဲ့ပုံတွေဖမ်းသွားခဲ့ပါပြီ။တပုံတွေကရီကိုတစားကန်အဖြစ်နဲ့ဖမ်းခေါ်သွားပြီးကြာပွန်းနဲ့ရိုက်ခါနှိပ်စက်ကြပါတယ်။တမူကစစ်သားတွေဘာမှရှိတယ်လဲလို့မေးပြီးပြောမယ်ဆိုရင်တော့ချက်ချင်းတက်ပြီးမယ်။မပြောဘူးဆိုရင်တော့တပွားလုံးနှိပ်စက်မယ်လို့ပြောလာခဲ့ပါတယ်။အဲ့ဒီနောက်တမူကတေးသွားတဲ့စစ်သားရဲ့ခေါင်းကိုပြာပြီးမိတာတော့ရီကတစစ်သားတွေရဲ့နေရာကိုလုံးဝထုတ်မပြောခဲ့ပါဘူး။အဲ့ဒီချိန်မှာပဲတနက်ရှိတဲ့ကလေးမလေးကိုခေါ်လာပြီးတက်မယ်လို့တော့ရီလည်းကလေးမလေးကိုမတက်နဲ့။မနက်ကျရင်စစ်သားတွေရဲ့နေရာကိုလိုက်ပြပေးမယ်လို့ပြောလာခဲ့ပါရယ်။တမူလည်းကလေးမလေးကိုထွက်သွားခိုင်းလိုက်ပြီးအဝေးမရောက်ခင်မှာပဲလှမ်းနဲ့ပောက်တက်လိုက်ပါရယ်။ပြီးတော့ရီကိုလည်းမနက်ကျလို့လိုက်မပြရင်ကလေးမလေးလိုပဲတေးရမယ်လို့ချိန်ချောင်းလိုက်တာပေါ့။ညာဘက်တပုံလေးအိတ်နေတဲ့ချိန်မှာပဲခန္တာတခြားသူတွေရောက်လာပြီးရီကိုလာပြီးကဲတင်ခဲ့ကြပါရယ်။အဲ့ဒီနော်နျူကလ িয়ার ထိပ်ဖို့ကလည်းတဲတစ်ခုထဲမှာတွေးလိုက်ရတော့တဲလာခဲ့ကြပါရယ်။ခြာချန်းခေါင်းဆောင်ရဲ့တာအိပ်ပျော်နေတဲ့အခန်းထဲမှာလည်းတနတ်တွေတွေ့တော့ခံကယူပြီးပြန်ထွက်လာမှကောင်းလေးကခံကိုတတ်မဲ့အလုံးခံကလည်းအလင်းမြမဲ့ကောင်းလေးကိုတတ်လိုက်ပြီးရီကိုခေါ်ကထွက်ပြေးလာပါရယ်။နောက်နေ့မနက်မှာတော့ခြာချန်းခေါင်းဆောင်ကသူ့ရဲ့တာရဲ့အလောင်းကိုမြင်ပြီးရီလည်းလွတ်သွားတော့အကုန်လုံးကိုတတ်ပြစ်မယ်။ငါသားအတွက်လက်စားချေမယ်ဆိုပြီးကြုံသွားခဲ့တာပေါ့။ဒီလိုနဲ့တနေရာမှာတော့ရီဟာတေးသွားတဲ့ကလေးမလေးရဲ့အတန်ကိုကြားရောက်ရင်သူ့ရဲ့အဖေရဲ့နောက်ဆုံးစကားဖြစ်တဲ့ဘယင်တပ်မှဘိုးချုပ်ဝင်လို့ဖို့ပြောခဲ့တာကိုကြားရောက်ခဲ့ပါတယ်။ပြီးတော့သူဟာအခုချိန်ဒီဘဝမှာဘာမှအောင်မြင်မှုမရှိဘဲအရှုံးသမားလိုနေခဲ့ပြီးကလေးမလေးရဲ့တေးဆုံးမှုနောက်မှာတော့သူ့ကိုလုံးဝပြောင်းလဲပေးလိုက်ပါပြီ။နျူကလ িয়ার ထိပ်ဖူးကလည်းအချိန်တွေကလည်းရက်တွေဒီလောက်ကြာတာတော့10မိနစ်ကနေ5မိနစ်အထိပဲမလျော့သေးတော့သူတို့ရဲ့ခေတ်ရဲ့10မိနစ်ကအခုရောက်နေတဲ့ခေတ်ရဲ့တရက်နဲ့ညီတယ်ဆိုတာကိုသိလာခဲ့ပါတယ်။ဒီတော့နျူကလ িয়ার ရဲ့အချိန်ကိုတုံပြီးဂျေဒဂွန်ရောက်လာမယ့်အချိန်နဲ့နေရာကိုပါတိတိကျကျတွက်ချက်နိုင်ခဲ့ပါတယ်။စစ်သားတွေလည်းသူတို့ရောက်တဲ့ခေတ်ကနေအနာဂတ်ကိုပြန်ဖို့အတွက်လှုပ်ကြပါတယ်။နောက်တစ်ခါမှာတော့စစ်သားတွေကတည်သွားတဲ့အဖွဲ့သားအတွက်ဇာပနလုပ်ပေးတာကိုမြင်ရမှာပါ။အဲ့ဒီအချိန်မှာပဲရွာသားတွေရောက်လာပြီးသူတို့ရဲ့လက်နက်တွေကိုတောထဲမှာတူးမိလို့လာပြန်ပေးခဲ့ကြပါတယ်။အဲ့ဒီနောက်တော့ရွာသားတွေကလည်းကလေးမလေးကိုတတ်သွားတဲ့တပုံတွေကိုစစ်သားတွေအကူအညီနဲ့လက်စားချေချင်းနေကြပါတယ်။ကလေးမလေးဟာမိဘမဲ့ဖြစ်ပြီးတရွာလုံးကဒီကလေးမလေးကိုဝိုင်းပြီးစောင့်ရှောက်ထားတော့အခုလိုတည်သွားတာကတာသမီအရင်တယောက်တည်သွားသလိုဖြစ်တာကြောင့်အယံကိုဝမ်းနေနေကြတာပေါ့ဖက်ကတော့အတိတ်မှာပြောင်းလဲမှုတွေမလုပ်ချင်တာကြောင့်မကူညီနိုင်ဘူးလို့ညင်းပေမဲ့ခံကတော့ကူညီမှဆိုပြီးဖက်ကလည်းအကူအညီတောင်းဖို့လက်ခံခဲ့ပါတယ်စစ်သားတွေဟာရွာတွေကိုစစ်ပညာပေးပြီးတိုက်ပွဲအတွက်အစီအစဉ်ချနေတော့မှပဲဆရာကြီးနှစ်ယောက်ကစကားထားများပြီးခြောက်ကုန်ကြတာပေါ့ဒီအချိန်ရီရောက်လာပြီးမင်းတို့ပြဿနာကရွာသားတွေလားအရေးကြီးသလားလို့မေးတော့ရက်ခဲ့ပါတယ်ဖတ်ကရီဟာတကယ်ပိုချိုးတယောက်လို့ပုံစံဖြစ်လာတော့ဝမ်းသာအားရနေတာပေါ့ရီကတနေ့လုံးတောင်ကြားကိုမြေပုံဆွဲနေပြီးတပုံတွေဘယ်လန်းကလာနိုင်တဲ့ပါညာဆိုပြီးတွက်ချက်နေခဲ့ပါတယ်သူ့ရဲ့အကြံကိုချပြလိုက်တော့ကျန်တဲ့သူတွေလည်းရီဟာတော်လိုက်တာဆိုပြီးအံ့ဩသွားကြတာပေါ့ရီရဲ့အစီအစဉ်ကတော့သူတို့ဟာတပုံတွေလာမဲ့လမ်းချင်းလေးတွေမှာကြိုးစောင့်နေလို့ရမှာပါဒီနည်းနဲ့ဆိုရင်တပုံတွေကတစ်ခါလာရင်ဆက်ရောက်ပဲလာမှာဖြစ်ပြီးလွယ်လွယ်နဲ့လည်းအနိုင်ယူလို့ရမှာပါကံမကောင်လို့သူတို့တည်ခဲ့ရင်တော့မှလေ့ကျင့်ပြီးသားပြေဝနေတဲ့ရွာသားတွေကကြံခဲ့တဲ့တပုံတွေကိုဆက်ပြီးတိုက်ခိုက်နိုင်ခဲ့မှာပါဒီလိုနဲ့ခြားကြံတပုံတွေမလာခင်မှာပဲနျူကလ িয়ার အခြေအနေဟာတဖြည်းဖြည်းမြန်လာတာကိုဒေါက်တာကင်သတိထားမိခဲ့ပါတယ်ဒါကြောင့်ဂျက်ဂွန်ကခြားကြံတွေမရောက်ခင်မှာပဲဖြတ်သွားတော့မှာဖြစ်ပြီးခြားကြံတွေကိုတိုင်ရင်သူတို့အိမ်ပြန်မရတော့မှာပါစစ်သားတွေဟာလည်းအိမ်ပြန်မလာရွာသားတွေကိုကုမလားဆိုပြီးရွေးချယ်ရတာပေါ့နောက်ဆုံးတော့အိမ်ပြန်ဖို့ပဲဆုံးဖြတ်လိုက်ကြပါတယ်သူတို့သွားတော့မယ့်အချိန်မှာပဲဖတ်ခါရီစီသွားပြီးဒီတိုက်ပွဲမှာမပါပဲထွက်ပြေးဖို့ပြောပြီးဂျပန်တွေကျူးကျော်လာတဲ့အထိအသက်ဆက်ရှင်နေဖို့သွားပြောခဲ့ပါတယ်
ဒီတော့ရီကလည်းဖတ်ကိုငါရွာသားလေးကိုထားခဲ့ပြီးထွက်မသွားနိုင်ဘူး။ဘာညာတော့ဖတ်ကလည်းတီးထုတ်လိုက်ပြီးရီမေးလဲသွားအောင်မြင်းနဲ့ခေါ်သွားခဲ့ပါရယ်။အရာအလုံးအစဉ်ပြေနေတော့မှမြောက်ကိုရီးယားစစ်သားတွေဟာသူတို့ရဲ့အနာဂတ်ကိုပြန်ရောက်ရင်လည်းနျူကလ িয়ার ခိုးခံလို့အသက်ခံရမှာပဲဆိုပြီးခံတဲ့မြောက်ကိုရီးယားစစ်သားတွေဟာရွာမှာပဲနေခဲ့ပြီးခြားကြံတွေကိုပြန်တိုက်ခိုက်ဖို့လုပ်ပါတော့တယ်။တောင်ကိုရီးယားစစ်သားတွေလည်းနေခဲ့ဖို့ဆုံးဖြတ်ခဲ့တာပေါ့။သူတို့ရဲ့လယ်ဇွဲတွေကိုလည်းဒေါက်တာကင်ကိုပေးလိုက်ပြီးသူတို့မိသားစုစီပို့ပေးပါဆိုပြီးလည်းမှားခဲ့ပါရယ်။ခဏနေတော့မေ့နေတဲ့ရီလည်းပြန်ရောက်လာပြီးရွာသားတွေနဲ့စစ်သားတွေနဲ့တူတူတိုက်ပွဲကိုဝင်ခဲ့ပါရယ်။ဒီလိုနဲ့တပုံတွေရောက်လာတော့တနတ်တွေနဲ့ပြေးဘုံတွေနဲ့ဖောက်ပြီးရှေ့ပြေးတက်ကိုအပြုတ်ဖြုတ်လိုက်ပါရယ်။ဒုတိယတပ်ဖွဲ့ကမြားတွေနဲ့ရောက်လာတဲ့အချိန်မှာတော့ရွာသားတွေလည်းအများဆုံးထွက်ပြေးရပြီးတော်တော်များများလည်းသေဆုံးသွားခဲ့ပါတယ်။အဲဒီနောက်ခြားချန်ရဲ့ခေါင်းဆောင်ကစစ်သားတွေကိုတပ်ပစ်ပြီးရွာသားတွေကိုလည်းအင်အားနဲ့အောင်လုလိုက်ပါတယ်။ဗိုလ်ချုပ်ကန်လည်းရီကိုပြင်မဲ့မြားကိုဝန်ခံပေးလိုက်ပြီးသေဆုံးသွားခဲ့ပါတယ်။နောက်ဆုံးမှာတော့ဆာဂျင်ချွိုင်းနာဖတ်တို့ပဲအသက်ရှင်ခဲ့ပြီးရီလည်းခြားချန်ခေါင်းဆောင်ကိုတတ်လိုက်နိုင်ခဲ့ကရွာသားတွေအနိုင်ရခဲ့ပါတယ်။တနေရာမှာတော့ဒေါက်တာခင်လည်းခြားချန်တွေကိုလာတိုက်ခိုက်ကြပြီးမြောက်ကိုရီးယားစစ်သားကခြားချန်တွေကိုပြန်ပြီးခံကြရပါတယ်။ချာချန်တွေဟာလည်းလက်ပြပုံပြစ်လိုက်ပေမဲ့ကျဲတကူကဒေါက်တာကင်ကိုပြန်ခေါ်သွားတာကြောင့်ကတိလေးလွတ်သွားခဲ့ပါတယ်။ခင်နဲ့နျူကလ িয়ার ထိပ်ဖို့တို့ဟာအနာဂတ်ကိုပြန်ရောက်လာကြပါပြီ။ဒေါက်တာကင်ကလည်းဖြစ်ပျက်တဲ့ခဲ့တာတွေကိုကိုရီးယားခေါင်းဆောင်ကိုတင်ပြခဲ့တာပေါ့။ဒါပေမဲ့သူတို့ကခင်ပြောတာတွေကိုမယုံပါဘူး။အခုဆိုရင်သူတို့မှာနျူကလ িয়ার ရှိနေပြီဖြစ်ပြီးအဲ့ဒါကြောင့်ကျန်တဲ့သူတွေကဘာဖြစ်သွားသလဲဆိုတာလည်းဂရုမစိုက်တော့ပါဘူး။နောက်ပြီးထိပ်ဖူးကိုလည်းပိတ်ချလိုက်ပြီးနှစ်နိုင်ငံပြည်ပြည်လည်းနဲ့စကားပြောရင်ထွက်သွားကြပါရယ်။ဒီလိုနဲ့ဇလန်ရဲ့နောက်ခံမှာတော့ဒေါက်တာကင်ကရီဆန်စင်ရဲ့ပြတိုက်ကိုသွားပြီးအတိတ်မှာကြံခဲ့တဲ့စစ်သားတွေနဲ့ရီကိုလွမ်းဆွလို့နေပါရယ်။ဇလန်လေးရဲ့နောက်ဆုံးမှာတော့အတိတ်ကနာမည်ကြီးစစ်ပွဲတစ်ခုမှာရီဆန်စင်ကရေတပ်ရဲ့ဗိုလ်ချုပ်ဖြစ်လာပြီးဂျပန်ရေတပ်ကိုရင်ဆိုင်နေတာကိုမြင်တွေ့ရမှာပါ။တိုက်ပွဲအတွင်းမှာလည်းရီနဲ့ကိုရီးယားတင်မော73စင်ကဂျပန်တွေရဲ့300ကျော်တဲ့တင်မော်တွေကိုဖျက်ဆီးပစ်နိုင်ခဲ့ပါရယ်။ရီနဲ့အတူတူဖောက်နဲ့ဂျွိုင်းတို့လည်းရှိနေပြီးရီနဲ့အတူတူတိုက်ပွဲဝင်နေရင်လည်းဒီဇလန်လေးကပြီးဆုံးသွားခဲ့ပါတယ်ခင်ဗျာ။